ချစ်ချင်းမြတ်တာဆိုတာပေါ်ရှံနေအောင်နေရတဲ့ကလိုက်တဲ့သိရှိလွန်ပြီးအရှံပဲပေးလွန်မိတဲ့အခါတစ်ဖက်လူကကိုပေးတဲ့လောက်ကိုတန်မိုးမထားတဲ့အတိအမှတ်မပြုပေးနိုင်တဲ့အခါကျွန်တော်တို့ရဲ့စိတ်မှာနာကျင်ထိခိုက်ရတော့တာပါပဲငါကတော့ချစ်လိုက်ရတာတန်မိုးထားလိုက်ရတာလူလီသေးမရှိအောင်လိုက်တဲ့သိဖြည့်ဆည်းပေးလိုက်ရတာသူကတော့ငါရဲ့အချစ်တွေကိုတန်မိုးမထားဘူးမလေးစားဘူးအတိအမှတ်မပြုတတ်ဘူးကျေးဇူးမတင်တတ်ဘူးစသဖြင့်အတွေးတွေနဲ့ဒဏ်ရာတွေရတော့တာပါပဲတခါတလေကြတော့လေချစ်ချင်းမြတ်တာဆိုတာအရှံပဲပေးတိုင်းလေတန်မိုးထားမခံရတတ်ပြတ်မဟုတ်ဘူးကိုကပေးလိုက်တဲ့ပမာဏနဲ့သူလက်ခံယူနိုင်တဲ့ရှိတဲ့ပမာဏချင်းမှမတူနိုင်တာဒါကိုနားလည်လက်ခံပေးနိုင်မှကိုစိတ်ချမ်းသာရပါလိမ့်မယ်ခွက်သေးသေးလေးတဲ့ကိုကစေရနာပရဘွားနဲ့အရှံပဲလောင်းထက်ပေးနေမိတဲ့အခါခွက်ထဲကနေပြေးရှံဖိတ်ဆင်ပြီးအလဟတ်ဖြစ်ရပါတယ်ချစ်ချင်းမြတ်တာပဲဖြစ်စေအလိုက်တသိရှိမှုပဲဖြစ်စေစေတနာပဲဖြစ်စေတပါးသူအပေါ်ထားတဲ့အခါသူလက်ခံနိုင်တဲ့လောက်ပဲလက်ခံနိုင်လိမ့်မယ်ကိုပြီးတဲ့လောက်သူခံယူနိုင်လိမ့်မယ်ကိုမျောလင့်ထားတဲ့လောက်သူ့ဘက်ကပြန်ပြီးလိုက်ပါတုံ့ပြန်လိမ့်မယ်လို့မျောလင့်ချက်မထားတာကောင်းဆုံးပဲဖြစ်ပါတယ်ဘသူ့ကိုမဆိုအချိန်မရွေးအပြည့်အဝပူရှင်းရှင်းတွေပုံရောလိုက်ရောနေမဲ့အစားတတိကလေးထားပြီးသူလိုအပ်တဲ့လောက်ကလေးသာပေးတတ်ဖို့သူ့စီကနေဘလို့တုံ့ပြန်မှုမျိုးပဲလာခံနိုင်ရင်ရှိဖို့လိုပါတယ်ကိုကသူ့ကိုပြောရွှင်အောင်လုပ်ပေးနေပေမဲ့သူကမပြောတတ်တဲ့အခါဘာဖြစ်လို့ငါဖြစ်စေချင်တယ်လို့မပြောနိုင်ရတာလဲလို့မျောလင်းချက်တွေထားနေမဲ့အစားသူမပြောတတ်တာသူ့ရဲ့ပြဿနာပဲလို့နားလည်လက်ခံပေးလိုက်တဲ့အခါကိုပဲနာကျင်ခံစားရတတ်တာစီပါတယ်ကိုပေးသလောက်ပြန်ရလိမ့်မယ်လို့မျှော်လင့်နေသည်မြတ်ကျွန်တော်တို့စိတ်ဆင်းရဲနာကျင်နေရအောင်မှာပါပဲမျှော်လင့်ချက်ကင်းကင်းနဲ့လက်လွတ်ပြီးချစ်တတ်မှသာကိုယ်နှလုံးသားထမ်းရကင်းကင်းနဲ့သက်သာရမှာဖြစ်ပါတယ်